ကျွန်တော်ကိုတရဲခွန်ရာသုံးရအပတ်စစ်တဲ့ကွန်မန်ဒိုတင်နှန်းပြီးမြောက်တဲ့နေဖြစ်ပါတယ်ဒီတင်နှန်းဟာတင်ကြားပေးလိုက်တဲ့တင်ငန်းသားတွေကကွန်မန်ဒိုတယောက်တည်းလိုအပ်တဲ့အခြေခံတင်ငန်းသားတွေဖြစ်ပါတယ်တင်ကြားရေးပစ္စည်းမပြည့်စုံတဲ့ကြားဒီတင်နှန်းကိုချင်းမြောက်အောင်တောင်းရောက်ခဲ့တာမို့ပြီးကျေစုံတဲ့ကွန်မန်ဒိုတယောက်ဖြစ်မှာတော့မဟုတ်သေးဘူးပြောပါလို့ဒီတော်လိုင်းရဲ့
ကြားခဲ့ပုံမပြင်းတဲ့တိုက်ပွဲတွေဖြစ်လာတော့မှမဟုတ်ရဲဘော်တို့အနေနဲ့တော်လိုင်းရေးမှာတထောင်တနေရာကပါဝင်ပြီးတမိုင်းမှတ်ချောက်တင်နိုင်တဲ့ရဲဘော်ကောင်းများဖြစ်ဖို့ကြောက်ကြလို့လေယုံကြည်သည်ပါမတိ Yeah, yeah.